အားလုံးပဲမင်္ဂလာပါဗောင်မြမ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ပြင်သစ်ထိပ်သီး PFG အသင်းဟာအသင်းကို Champion League ဘောလုံးပွဲစီကိုပို့ဆောင်ပေးခဲ့တဲ့ Thomas Tuchel ကိုထုတ်ပယ်ခဲ့ပြီးတဲ့နောက်မှာတော့ Pochettino ကိုအသင်းနီးပြအသစ်ဖြစ်ခန့်အပ်ခဲ့ပါတယ် PFG အသင်းဟာစပါးနီးပြဟောင်း Pochettino ကိုခန့်အပ်ခဲ့ကြောင်းကိုပြီးခဲ့တဲ့စနေနေ့ကတရားဝင်ကြေညာခဲ့ပြီးတော့တနစ်ခွဲစာချုပ်ချုပ်ဆိုခဲ့တာဖြစ်ပါတယ်ဒါကြောင့်ဒီဗီဒီယိုလေးထဲမှာဆိုရင်တော့ PFG အသင်းမှာ Pochettino ရင်ဆိုင်ဖြည့်ရှင်းရမယ့်အဓိကပြဿနာ၄ခုကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်မင်္ဂလာပါလူချင်းမင်းတို့အတွက်ကံကောင်းခြင်းနဲ့ယူဆောင်လာပေးမယ် Golf Football Online Agent GLFOA နဲ့မိတ်ဆက်ပေးပါရစေ။ငွေသွင်းငွေထုတ်24နာရီမြန်ဆက်ပြီးနိုင်ငံတကာမှအေဂျင့်များနဲ့ဖက်ဆက်လုပ်ကိုင်နေတဲ့အတွက်ငွေကြေးအမခံမှုအပြည့်ရှိတဲ့ Golf Football Online Agent GLFOA မှာဆိုရင်တော့ဖြင့်အကောင့်တစ်ကိုငွေ1000ကျပ်ကအစတင်ကစားနိုင်ပြီးဖော်ပြထားတဲ့ Bank Account တွေကနေတစ်စက်ငွေသွင်းငွေထုတ်အလွယ်တကူပြုလုပ်နိုင်ပါတယ်။Viber phone number 39962592698ကိုဆက်သွယ်ပြီးလူချင်းမင်းတို့အတွက်ကံကောင်းခြင်းတွေကို Golf Football Online Agent GLFOA နဲ့ယာယူလိုက်ပါ။နံပါတ်၄ခေါင်းဆောင်မှုပျောက်ဆုံးလာခြင်း။ပြီးခဲ့တဲ့နွေရာသီအပြောင်းအရွှေ့မှာ PSG အသင်းခေါင်းဆောင်တီယာဂိုဆေးဘာက Chelsea အသင်းစီကိုအလုပ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာသွားခဲ့ပါတယ်။တီယာဂိုဆေးဘာဟာ PSG အသင်းမှာ၈နှစ်ကြာကစားလာခဲ့သူတစ်ယောက်ဖြစ်ပြီးတော့အသင်းသားတွေအပေါ်မှာလည်းဦးဆောင်မှုပေးနိုင်သူတစ်ယောက်ဖြစ်ပါတယ်။ဆေးဘာဟာအသက်36နှစ်ရှိနေပြီဖြစ်တာမှန်ပေမဲ့လည်းအသင်းသားတွေကိုကောင်းကောင်းလှုံ့ဆော်နိုင်တဲ့အသင်းခေါင်းဆောင်တစ်ယောက်လည်းဖြစ်ပါတယ်။ဒါအပြင်ဘလုံးကွင်းထဲမှာဆိုရင်ဆေးဘာက PSG အသင်းနောက်တန်းကိုအကောင်းဆုံးဦးဆောင်ပေးနိုင်ခဲ့သူတစ်ယောက်လည်းဖြစ်ပါတယ်။တီယာဂိုဆေးဘာမရှိတော့တဲ့အချိန်မှာ PSG အသင်းခံစစ်ကြောင်းကိုမာကွင်ဟိုကဥဆောင်ခဲ့ပေမဲ့လည်းအရင်ကနေမတူပဲယူပေါက်တွေဖြစ်ပေါ်လာခဲ့ပါတယ်။ဒါအပြင်မာကွင်ဟိုဟာနောက်တန်းကစားသမားကောင်းတယောက်ဖြစ်ပေမဲ့လည်းအသင်းသားတွေအပေါ်လွှမ်းမိုးနိုင်စွမ်းရှိတဲ့ကစားသမားမျိုးတော့မဟုတ်ပါဘူး။ဒါကြောင့်မလို့ PSG အသင်းဟာစူပါစတားတွေရှိနေပေမဲ့လည်းခေါင်းဆောင်မှုပျောက်ဆုံးနေတဲ့အသင်းတစ်သင်းလို့ဆိုနိုင်ပါတယ်။နီပြားသစ်ပိုချက်တီနိုဟာဒီပြဿနာကိုမဖြစ်မနေကင်တွယ်ဖြစ်ရှင်းသွားရမှာပဲဖြစ်ပါတယ်။နံပါတ်3အထောင်တိုက်စစ်မှုပြဿနာPFG အသင်းဟာနေမာနဲ့ MBP ဆိုတဲ့လက်ရှိကမ္ဘာတန်ကြီးမြင့်ဆုံးကမ္ဘာသမားနှစ်ယောက်ကိုပိုင်ဆိုင်ထားပေမဲ့အထောင်တိုက်စစ်မှုစစ်စစ်နေရာအတွက်ကတော့ရွေးချယ်အသုံးပြုစရာနေပါလွန်နေပါတယ်။ PFG အသင်းဟာပြီးခဲ့တဲ့နွေရာသီအပြောင်းအရွှေ့ရုံးကအသင်းရဲ့ထာဝရဂိုးသင်းအများဆုံးအထောင်တိုက်စစ်မှုဖြစ်သူကာဗာနီကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာခွင့်ပေးခဲ့ပါတယ်။နီးပြဟောင်းဖြစ်သူ Thomas Tuchel ကလည်းကာဗာနီကိုလက်လွတ်ခဲ့တာကမှားယွင်းတဲ့ဆုံးဖြတ်ချက်တစ်ခုဖြစ်ကြောင်းကိုနောက်ပိုင်းမှာဝန်ခံခဲ့မှုပါတယ်။ကာဗာနီကိုထွက်ခွာခွင့်ပေးခဲ့ခြင်းဟာဒီရာသီရလက်ဆိုးတွေရဲ့ဒီကအကြောင်းရင်းတွေကတခုလည်းဖြစ်ပါတယ်။လက်ရှိတိုက်စစ်မှုမော်ရိုအိုက်ဂါဒီဟာထိတ်တန့်တိုက်စစ်မှုတယောက်ဖြစ်ပေမဲ့လက်ရှိအချိန်မှာဒဏ်ရာရနေသေးတာကြောင့်အသင်းပေါ်အကျိုးမပြုနိုင်ပဲရှိနေပါတယ်။ဒါကြောင့်မလို့ PFG အသင်းဟာလက်ရှိအချိန်မှာလူငယ်ကစားသမား Mike Skin ကိုသာအသုံးပြုနေရပြီးတော့ထိတ်တန့်အထောင်တိုက်စစ်မှုတယောက်ကိုမဖြစ်မနေခေါ်ယူဖြစ်တင်းဖို့လိုအပ်နေပါတယ်။နံပါတ်1 MBP ရဲ့အနာဂတ်နာဂတ်ရဲ့ဘလွန်ဒီအော့ဆူရှင်လို့သတ်မှတ်ခံထားရတဲ့ MBP ရဆိုရင် PFG အသင်းအတွက်ထိမ့်သိမ်းရခက်ခဲလာနိုင်တဲ့ကစားသမားတစ်ယောက်ပဲဖြစ်ပါတယ်။မိုနာကိုအသင်းကနေ PFG အသင်းကိုပြောင်းရွှေ့ကြေး Euro 145သန်းနဲ့ရောက်ရှိလာခဲ့တဲ့ MBP ရဆိုရင်လက်ရှိဘောလုံးလောကရဲ့တန်ကြီးအမြင့်ဆုံးကစားသမားတစ်ယောက်အဖြစ်နဲ့အသင်းပေါ်နေမှာကိုကြော်ဖြတ်ပြီးရပ်တည်နေတာဖြစ်ပါတယ်။ MBP ဟာ PFG အသင်းနဲ့အတူ Champions League ဖလားကိုရယူပြီးတော့ကမ္ဘာအကောင်းဆုံးကစားသမားဖြစ်လာဖို့အတွက်ရည်မှန်းထားခဲ့သူတစ်ယောက်ဖြစ်ပေမဲ့ယခုအချိန်မှာတော့သူ့ရဲ့ရည်မှန်းချက်တွေကရင်းရိုင်းလာခဲ့တာကိုတွေ့မြင်နေရပါတယ်။ MBP ကိုခေါ်ယူဖို့အတွက်အင်္ဂလန်ထိပ်သီးလီဗာပူးအသင်းနဲ့ကမ္ဘာအကောင်းဆုံးကစားသမားတွေကိုငွေပုံပေးပြီးခေါ်ယူလို့ရှိတယ်။စပိန်ထိပ်သီးရီယယ်မက်ဒရစ်အသင်းတို့ကလည်းစိတ်ဝင်စားလျက်ရှိနေပါတယ်။အဆိုပါနှစ်သင်းစလုံးဟာချန်ပီယံလိမှာအစဉ်အလာကြီးမားတဲ့အသင်းတွေဖြစ်တာကြောင့် MBP သာပြောင်းရွှေ့ခဲ့မယ်ဆိုရင်သူ့ရဲ့ချန်ပီယံလိအိမ်မက်တွေအမှန်တကယ်ဖြစ်ပေါ်လာဖို့ပုံမှုအခွင့်အရေးများလာမှာဖြစ်ပါတယ်။လက်ရှိအချိန်မှာလည်း MBP ဟာ PSG အသင်းကိုကမ်းလှမ်းထားတဲ့စာချုပ်အသစ်ကိုငင်းဆန်ထားပြီးတော့ရီယယ်မက်ဒရစ်အသင်းဘက်ကကမ်းလှမ်းလာမယ့်အချိန်ကိုဆောင်ဆိုင်နေတယ်လို့အတွင်းသတင်းတွေကသိနေရပါတယ်။ဒါကြောင့်မလို့နီးပြားသစ်ပိုချက်တီနိုအနေနဲ့ MBP ကို PFG အသင်းမှာထိမ့်သိမ်းနိုင်ဖို့စူးစမ်းမှာလားလက်လွတ်ခံမှာလားဆိုတာကိုလည်းဆုံးဖြတ်ဖို့လိုအပ်နေပါတယ်။လက်လွတ်ခံလိုက်မယ်ဆိုရင်လည်း MBP ရဲ့နေရာကိုပြန်လည်အစားထိုးနိုင်မယ်။တာမန်တိုက်စစ်တယောက်ကိုမဖြစ်မနေပြန်လည်အစားထိုးသွားရမှာပဲဖြစ်ပါတယ်။နံပါတ်1 Champions League PFG အသင်းပိုင်ရှင်ကာတာရေနံတထေးတွေဟာချန်ပီယံလိဖလားကိုအရယူဖို့အတွက်ဆန္ဒပြင်းပြနေသူတွေပဲဖြစ်ပါတယ်။ဒါကြောင့် PFG အသင်းဟာဒီဘက်နောက်ပိုင်းနှစ်တွေမှာဆိုရင်ငွေကြေးအမြောက်များတုံးဆွဲပြီးတော့နေမာနဲ့ MBP တို့လိုကမ္ဘာအဆင့်ကစားသမားတွေကိုအရခေါ်ယူထားခဲ့တာဖြစ်ပါတယ်။ဒါကြောင့်မလို့အသင်းကိုချန်ပီယံလိဘလူးပဲစီပို့ဆောင်ပေးခဲ့ပေမဲ့လည်းစူပလာရရှိအောင်မဆွမ်းဆောင်နိုင်ခဲ့တဲ့နီးပြဟောင်း Thomas Tuchel ကိုထုတ်ပယ်ခဲ့တာဖြစ်ပါတယ်။ Pochettino ဟာလည်း Thomas Tuchel လိုမျိုးထုတ်ပယ်မခံချင်ရင်တော့ချန်ပီယံလိဖလားကိုရရှိဖို့အစွမ်းကုန်စူးစမ်းသွားရ
ရမှာပဲဖြစ်ပါတယ်ချန်ပီယံလိဖလာဟာပိုချယ်တီနိုတယောက် PSG အသင်းမှာကာလရှင်နီးပြဖြစ်လာမှာလားမဖြစ်လာဘူးလားဆိုတဲ့မေးခွန်းကိုအပြည့်ပေးမဲ့အရာတစ်ခုလည်းဖြစ်ပါတယ်ဟုတ်ကဲ့ပါအခုတင်ဆက်ပေးခဲ့တာကတော့ PSG အသင်းရဲ့နီးပြတဲ့ပိုချယ်တီနိုရင်ဆိုင်ဖြစ်ရှင်းသွားရမယ်အဓိကပြဿနာတွေပဲဖြစ်ပါတယ်အခုလိုမျိုးစိတ်ဝင်စားစရာအားကစားဗီဒီယိုတွေကိုကြည့်ရှုကြနေဆိုရင်တော့ကျွန်တော်တို့ရဲ့ပုံမြမှာ Facebook Page နဲ့ YouTube Channel လေးကိုလည်း Like and Subscribe ပြုလုပ်ပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ဗျာ